မိုးကုံးမြို့နှစ်ရှိရာပြည့်ပွဲတော်ကိုကြိုဆိုတဲ့အနေနဲ့ Vice Gear Network မြန်မာအဖွဲ့ကရန်ကုန်မြို့ကနေမိုးကုံးမြို့အထိမိုင်းရှေခရီးကိုစမိန်စီးနှင်းမှုပြုလုပ်ခဲ့တယ်လို့သိရပါဗျ။မင်္ဂလီတိုင်းဒေသကြီးပြည်ဦးလွင်ခရိုင်အတွင်းမှာရှိတဲ့မိုးကုံးမြို့နှစ်ရှိရာပြည့်ပွဲတော်ကိုမတ်လ29ရက်နေ့ဒီကနေ့မှစတင်ကျင်းပမှာဖြစ်ပြီးအဆိုပါပွဲတော်ကိုကြိုဆိုကုန်ပြုတဲ့အနေနဲ့ရန်ကုန်ကနေမိုးကုံးအထိစမိန်စီးနှင်းတာဖြစ်တယ်လို့ဦးဆောင်သူကိုတာတေးကပြောပါဗျ။နှစ်ရှိရာပြည့်ဖြစ်တဲ့အတွက်လူ၈ယောက်ပေါ့။၈ယောက်စီးပေးပါဆိုပြီးတော့ကျွန်တော်စီးရဲ့ကျွန်တော်21ရက်နေ့မှာကဘာပြားလမ်းမှာရှိတဲ့ကျွန်တော်တို့ Golden Butterfly Hotel ကနေစပြီးတော့ကျွန်တော်တို့အဲသူတို့ရဲ့မိုးကုတ်ဟိုကျွန်တော်တို့နိုင်ငံကတွေဥက္ကဋ္ဌတွေသူတို့ကိုယ်တိုင် live ပါပို့ဆောင်နေကျွန်တော် Black Sand Network ကကျွန်တော်တို့နိုင်ငံကတွေဥက္ကဋ္ဌတွေကျွန်တော်ရဲ့စီးပွားစီးပတ်တွေက live ပါပို့ဆောင်ပြီးတော့21ရက်နေ့မှာကျွန်တော်တို့စစီးတယ်အဲမှာကျွန်တော်တို့21ရက်နေ့မှာကျွန်တော်ညောင်လေးပြည်မှာညှိတယ်ညောင်လေးပြည်ကနေပြီးတော့ကျွန်တော်နောက်တစ်နေ့ကျတော့ညောင်လေးပြည်ကနေပြီးတော့ကျွန်တော်တောင်ငူတိဆက်နေတယ်တောင်ငူကနေပြီးတော့ကျွန်တော်တို့ဟိုတောင်ပြီးတော့ကျွန်တော်တို့ဟိုသာတက်ကုန်းမှာညားရည်တက်ကုန်းကနေပြီးတော့ကျွန်တော်တို့တက်ကုန်းကနေမိတိလာကနေပြီးတော့ကျွန်တော်တို့မိတိလာကနေမန္တလေးရောက်ပြီးတော့ညားတော့ကျွန်တော်တို့ဟိုသာဒီမှာဟိုជីတော့ပေါက်မှာကျွန်တော်ညားရည်တယ်နောက်ကျွန်တော်တို့လမ်းမှာလည်းဘယ်လိုဖြစ်လဲဆိုတော့ကျွန်တော်စီးလာတဲ့တောက်လျှောက်မှာလမ်းမှာရှိတဲ့စပိန်အသင်းဖွဲ့တွေကကျွန်တော်တို့စီးကြိုကြတယ်နှုတ်ဆက်ကြတယ်ပြီးတော့ကျွန်တော်တို့တက်ခင်းအကန်ကြတယ်အဲ့ဒီတော့လေကျွန်တော်လည်းအားရမိတယ်။နောက်ကျွန်တော်ရေရွယ်ချက်ကတော့စပိန်စီးချင်းအဖြစ်စပိန်နဲ့လည်းဒီလိုခီးတွေသွားလို့ရတယ်ဆိုတဲ့အကြောင်းကျွန်တော်ကဟိုစပိန်စီးချင်းဖြစ်ကျန်းမာရေးလည်းကောင်းတယ်။နောက်စပိန်စီးချင်းဖြစ်စပိန်တက်ခုတန်းနဲ့လည်းဒီလိုခီးတွေသွားလို့ရတယ်ဆိုတော့ပုံရိပ်တွေကျွန်တော်ပြချင်လို့ပါ။အဲ့ဒီတော့အဲ့ဒီရေရွယ်ချက်ရဲ့နောက်200ပြည့်ကိုဆိုတာလည်းကြုံတော့ကြုံပဲဖြစ်တဲ့အတွက်ကျွန်တော်တို့200ပြည့်ကိုလည်းပါဝါဆင်နွှဲခြင်းတဲ့အတွက်ကျွန်တော်တို့စီးနေခြင်းဖြစ်ပါတယ်။အဆိုပါစပိန်စီးအဖွဲ့ဟာမလ28ရက်နေ့မှာမိုးကုံးမြို့ကိုရောက်ရှိခဲ့ပြီးရန်ကုန်ကနေမိုးကုံးမြို့အထိမိုင်ပေါင်း533မိုင်ခီးအကွာအဝေးကိုစပိန်စီးနှင်းခဲ့တာဖြစ်တယ်လို့သိရပါဗျ။